ကျွန်တော်ဒီနေ့ကျွန်တော်တို့တငယ်ချင်းရဲ့တချင်းသီးတယ်နော်အောက်မှာတော့ဆရာကြီးပေါ့ဒါခွေးကလေးဒါဆရာကြီးမှာအေးဆေးပဲတို့လည်းနေပါပါတယ်နော်ဟုတ်ပြီဒီကျွန်တော်တို့အဲဒါပေါ့နော် style rock sound နော်ဒါတော့ကျွန်တော်တို့နော်လူပြိုကြီးကစောဖြစ်ပါတယ်ချော့တယ်နော်မလုံနဲ့မလုံနဲ့ဒါတော့ကျွန်တော်တို့တနင်္ဂနွေလေးစားအားကြရတဲ့ကူပူတော့ဖြစ်ပါတယ်เสียอู้ซ้อป่วยมูยะตาขึ้นไปได้กูบอกว่านัมเบอร์เท่าไหร่เนี่ยนัมเบอร์3เนาะอาจารย์ช้อนนี่ล่ะโอ้อือแท้มาတော့ဟိုးมาเนาะဟုတ်ကာဟိုးတော့มาအောင်မြက်ပိန်ပိန်လေးပိန်နေခေါ်ရမယ်ဟိုနိုင်ငံသားတဲ့ဆန်เนาะ AC तू อ่ะဟိုပိန်ပိန်မဲ့ช้อนတယ်ဟုတ်ပါဘူးဘွားပိန်မဲ့ช้อนရဲ့အထက်မှာပါပါတယ်เนาะဟုတ်ပြီဒီနေ့ကျွန်တော်တို့တန်ဖန်းကြမှာဒါကကျွန်တော်တို့ဆရာတော်ဥက္ကာရဲ့တစိမ့်စတူဒီယိုဖြစ်ပါတယ်เนาะအေးအောင်ကျန်အဲဟုတ်ပြီကဲကျွန်တော်တို့ပြင်ဆင်နေကြပါပြီတီးမယ်နော်ဝါတီးတော့မဟုတ်ဘူးဂီတာတီးမယ်ဒရမ်တီးမယ်နော်ပြီးကျွန်တော်တို့ဘလို့တီးရဲကျွန်တော်ပြန်ပြမယ်အပြီးနော် Thank you ကဲကျွန်တော်တီးတော့ပါဗျာနော်ဆိုတော့အဲလမလည်းရောက်တယ်ကူပူတော့လည်းခံရမယ်ထားနေဟာအခုကူပူတော့ရဲ့ဒရမ်တီးတာဟွာပြီးသွားပြီဆိုတော့ကျွန်တော်တို့လည်းခဏနားတာပါဟုတ်ကတော့အပြောင်းဟုတ်ပါအဲ့အလမလည်းပါတယ်ဗျဆိုတော့အဲ့အလမလည်းပါနော်အားလူဆုံးပါတယ်ဗျနော်ခိုင်းတဲ့သူသူပြောင်းဝင်မယ်လေနော်ဟိုမှာလူပြိုကြီးမှာဟိုမှာကုစွာသူဘလိုပစ်တယ်လဲကျွန်တော်ပြန်ပြမယ်နော်အဲဟုတ်ပြီကဲပစ်တက်ကြီးများကိုဘတော့အပိုင်ပြီးသွားပြီအဲမှာတော့ပစ်မှာတော့ပစ်တင်းနေပြီကိုတော့တတ်မှချမ်းသာပါစေဖျားတခင်တာယုချင်းမြောက်ပါစေနော်အာမင်ကျေးဇူးများပြင်တယ်နော်Thank you. ဒါတော့เนาะဆော်ကြီးပဲလေးကျွန်တော်တို့ညီကိုချမ်းချမ်းဖြစ်ပါတယ်။ဒီနေ့အဖေအဖေကျွန်တော်တို့เนาะ rocker တွေဆုံးကြပြီ။အခုကျွန်တော်ညီဆော်ကြီးချမ်းရဲ့ bass ကိုကျွန်တော်ကလာလိလာတာပေါ့ခါ။သူပိုင်တော့ပြီးတော့ပါပဲ။ဘလို့လဲကိုစောဆင်ပြေလား။ပြီးပါတယ်။အားအေးစေပါเนาะ။ဆင်ပဲ။ Messi ဘယ်ကြီးတင်းနေအောင်လား။အားကိုစော Messi ဘယ်ကြီးတင်းအောင်မလုံးနဲ့တော့။ကိုစောလည်း bass တွေအလုပ်ရတယ်เนาะ bass တွေပစ်တီခိုင်းစီချင်းကျွန်တော်ညီကိုစောအရန်ကျွမ်းတယ်မျက်စိမိတ်ပြီးတီးနေတာအခုကကျွန်တော်ကလမ်းလို့လိုက်တာအေးစေးအေးစေးနော်ဒါက FM အရာထဲမှာကျွန်တော်အခုလာစားကျွန်တော်တို့ဒီနေ့တချင်းတီးရလေခဏတစ်ပြက်နားတာပေါ့နော် business တန်ပြီးပြီကျွန်တော်လည်းကြံနေတယ်ဒါတော့ချစ်စရာကောင်းတယ်နော်ညီကိုရောညီမတွေဖြစ်တယ်ဒါဆိုင်ပန်ရှင်ဖြစ်တယ်နော်ညံတခေါကောင်းနဲ့ရုပ်ချောတယ်နော်စိတ်ထားအရန်ကောင်းပါတယ်နော်ဒါဆိုင်မှာရှိတဲ့ချစ်စရာညီမလေးတွေဖြစ်ပါတယ်ကျွန်တော်ပနေကုန်စူးစမ်းခဲ့တဲ့များပြီးတော့ပါပြီအခုကည7:44ရှိပါပြီနော်ပြီးပါပြီကဲတစ်ချက်နားအောင်ကြည့်အောင်နော်ဥက္ကာကြီးဟောတစ်ချက်ဖွင့်ပြအောင်နော်ကျွန်တော်တို့ကျမချမ်းသာကြပါစေနော်။ဒါခင်တက်စစ်မယ်။ Thank you ဥက္ကာကျေးဇူးတင်တယ်နော်။ကျမချမ်းသာအောင်မြင်ပါစေ။